အင်္ဂလကမှာ clean area ဟာတက်တနစ်ခွဲနှစ်နှစ်ကစတင်ပြီးတော့တမူထူးခြားတဲ့စမ်းရွေတွေပြသနိုင်တာကြောင့် greenness စမ်းချိန်ဝင်တာတွေရှိပါတယ်မိုင်ငံမှာလည်းတက်3နှစ်တလအရွယ်ရှိပြီဖြစ်တဲ့ကလေးလေးတူဟာကမ္ဘာအသက်ငယ်ဆုံးစာဖတ်တတ်သူဖြစ်စမ်းချိန်သက်တင်နိုင်ခဲ့ပါပြီသူ့ရဲ့နာမည်ကတော့ Nobel ခေါ်မောင်ဖြိုးသူသားမောင်မင်းဖြစ်ပါတယ်မောင်ဖြိုးသူတမောင်မတိုင်ခင်ကကပတ်တက်ငယ်ဆုံးစာဖတ်တတ်သူဖြစ်စံချိန်တင်ထားတဲ့ကလေးကတော့အိန္ဒိယနိုင်ငံမွန်ဘိုင်းမြို့မှာနေထိုင်တဲ့အသက်3နှစ်8လအရွယ်ရှိတဲ့အရစ်ချက်တင်ကဒန်ဆိုတဲ့ကလေးပဲဖြစ်ပါတယ်ဒီနှစ်မှာတော့ရန်ကုန်တိုင်းတောင်ကလပ်မြို့နယ်မှာနေထိုင်တဲ့မောင်ဖြိုးသူတမောင်ကအသက်3နှစ်8လနဲ့အင်္ဂလိပ်စာဘာသာရပ်ကိုကျွမ်းကျွမ်းကျင်ကျင်ဖတ်တတ်တဲ့အပြင်အထိပ္ပယ်တွေကိုပါနားလည်နေတာကြောင့် World Book of Record မှတ်တမ်းမှာစံချိန်သစ်ဝင်ခဲ့တာဖြစ်တယ်လို့မိဘတွေကဆိုပါတယ်။ဒီစံချိန်သစ်တင်နိုင်တဲ့မှတ်တမ်းကိုဗြိတိန်အခြေဆိုင် World Book of Record ကစွန်19ရက်နေ့ကမိဘတွေစီကိုပေးပို့ခဲ့ရပဲဖြစ်ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးမောင်ဖြိုးသူတမောင်ရဲ့မိဘတွေကိုစံတော်ချိန်ကတွေ့ဆုံမေးမြန်းထားပါတယ်။ Hey, good job. Yeah. High five.စာဖတ်မှုစွမ်းရည်တတိထားမိရတော့လာတာကလေးရပါရှင်။ဘာဖြစ်လဲဆိုလို့ရှင်ကျွန်တော်တို့သူငငယ်လေးတွေကအဲ့လိုစာအုပ်လေးနဲ့မိတ်ဆက်ပေးရရှိတယ်။မွေးကလေးကနေပြီးတော့ကျွန်တော်တို့ flash card လေးပြပေးတယ်။ပြီးတော့အဲ့လိုသူအသက်ရွယ်လိုက်တဲ့3လမှဖတ်မယ့်စာအုပ်4လမှဖတ်မယ့်စာအုပ်6လမှဖတ်မယ့်စာအုပ်ပေါ့နော်။အဲ့လိုလေးအမြဲတမ်းဝယ်ထားပေးတဲ့ခါကျတော့သူကိုယ်တိုင်ကလည်းအဲ့လိုစာအုပ်လေးတွေဖျက်ပြစ်တာမရှိဘူးဖျက်စီးပြစ်တာမရှိဘဲနဲ့အဲ့ကလေးကသူကလေဘာစာအုပ်လေးဝယ်ဝယ်အရန်စိတ်ဝင်စားတယ်။စာအုပ်လေးဆိုလို့ရှင်သူအဲ့လိုလာတာလေးမှနေလှန်တက်တယ်။တရွက်ပြီးတရွက်အဲ့လိုလေးသူလှန်တယ်ဗျောင်းပြန်နေဆိုရင်သူတိတယ်။စောက်တို့ဖြစ်နေတိတယ်။အဲ့လိုမျိုးလေးပေါ့နော်။ကြရစပြီးတော့တတိထားမိတာပေါ့နော်စကားစာပြောတနှစ်နဲ့နှစ်လဝင်ကျင်လောက်ပေါ့နော်စကားစာမပြောခင်အရွယ်ကလေးက तू ကတချို့ဟာလေးတိပေါ့နော်စာအုပ်တွေပြောင်းပြန်ဖြစ်နေရင် तू ချက်ချင်းပြန်တိတ်ရဲပေါ့နော်စကားစာမပြောတဲ့တည်းဥပမာကျွန်တော်တို့လှမ်းပြောရဲ monkey ဗမာလေးပေါ့နော်ဆိုလို့ရှိရင် तू ပြနိုင်တယ်အာ giraffe ကဘယ်နားမလဲဆိုပြနိုင်တယ်အဲ့လို communication နေလေအဲ့လိုဟာမျိုးလေး तू သိခဲ့တယ်အဲ့တော့တနည်းနဲ့နှစ်လာမှာစပြီးတော့စကားပြောတဲ့ခရေကစဖတ်တက်ခဲ့တာတော့မဟုတ်ဘူးเนาะစဖတ်တယ်ဆိုတာကျွန်တော်တို့ full sentence ပေါ့ full sentence ကိုဖတ်တတ်တာကိုစဖတ်တယ်လို့ကျွန်တော်တို့အဓိပ္ပာယ်ဖွင့်တာပေါ့เนาะအဲ့ဖြည်းဖြည်းချင်းပေါ့เนาะအဲ့မတိုင်ခင်မှာသူ phonically စပြီးတော့ learn လုပ်ရတယ် phonics ဆိုတာ abc မဟုတ်ဘဲနဲ့ a b k အဲ့လိုဟာမျိုးလေးသူ learn လုပ်တယ်ပြီးရမှာတစ်စင်းနှစ်ကြော်ကြော်လေးပေါ့နှစ်နှစ်လသုံးလလောက်မှာသူအဲ့ဟွာပေါ့เนาะ short sentence လေးသူစလာတယ် vocabulary လေးတွေသူစလာတယ်ဒါပေမဲ့နှစ်နှစ်ရှစ်လလောက်မှာသူ full sentence တွေ paragraph လေးသူရလာပါတယ်โอเคนับอยู่อังกฤษเนี่ยမြန်မာပေါ့เนาะအမ်တေးကြပါသူကတော့အင်္ဂလိပ်ကိုပို့ပြီးတော့အားပေးနေတယ်မြန်မာအရန်ခက်တယ်လीเนาะမြန်မာစာကြတော့ကျမတို့အရန်ပို့ပြီးပညာသားပါတယ်အဲ့ခါကျတော့သူចောင်းတက်မှာပဲကျမတို့အစတွေကတော့ចောင်းတက်မှာပဲကလေးကိုစာတင်မယ်လို့စဉ်းစားထားပြီးသားပေါ့เนาะ9နှစ်အောက်ကိုစာလုံးဝမတင်လို့ဆုံးဖြတ်ထားပြီးသားဒါပေမဲ့ English ကဘယ်လိုဖြစ်လဲဆိုအရန် simple ဖြစ်တယ်ပေါ့เนาะသူတို့အရန်လွယ်ကူနေတယ်သူကိုယ်တိုင်းလည်းအရန်စိတ်ဝင်စားတယ်ဒါပေမဲ့အခုချိန်မှာသူ1နှစ်3လေးရတယ်ဟို10ထိ20ထိသူရရတယ်ပြီးလို့ရှင်မြန်မာလို့ဆိုကာကြီးခါကိုယ်ယူလုံးဝသူရရတယ်အဲ့ဒါလေးကတော့သူကျင့်ရတယ်ပေါ့နော်ဒါပေမဲ့စာအနေနဲ့ဆိုရင်တော့အရန်ငယ်နေသေးတယ်ပေါ့နော်အဲ့အတွက်သူအခုချိန်မှာအာတန်ဆုံးကတော့ဒီအင်္ဂလိပ်ဆိုအရန်စမ်ဘတ်ဖြစ်တယ်သူတို့လွယ်ကူနေတဲ့ခါကျတော့သူအင်္ဂလိပ်ဆိုတော့ပို့ပြီးအာတန်နေတာပေါ့နော်ဒီချိန်မှာဟုတ်သူရဲ့ကြောင်းရဲ့ပေါ့နော်ဒီ recommendation အရာကျွန်တော်တို့ကတော့အိမ်မှာဒီလိုခွဲထားပါတယ်ကျွန်တော်ကတော့သူစကားပြောတဲ့အခါမှာအင်္ဂလိပ်လိုပဲကျွန်တော်အပြည့်ဝပြောပါတယ်သူ့အမေကသူ့ကိုပြောတဲ့ခါမှာတော့မြန်မာလိုပဲအပြည့်ဝပြောတယ်ပေါ့နော်အဲ့တော့ကလေးကဒီလူနဲ့ပြောရင်ဒီရပြောရမယ်ပေါ့နော်နားလေဒါပြောရမယ်ဆိုသူနားလေနေပါပြီဟုတ်ကဲ့ကောက်ဝဲဒါနဲ့ကာဒီနီယာဆောင်းမောင်ချာဦးချောကစပ်စနမြန်မာလိုပြောရင်သူနည်းနည်းလေးရှာလိမ့်တယ်တစ်ခါကျရင်နှစ်ခုပေါင်းပြီးတော့ပေါ့နော်အဲ့လိုပြောတဲ့ဟာ this you ma that you ma အဲ့လိုအားမျိုးလေးရှိရပါတော့နော်ဒါပေမဲ့ကျွန်တော်တို့အတက်နိုင်ဆုံးတော့ဟိုဟာလုတ်ပြီးနေရပါတော့နော်ဒါကဘာလန်ကိုနားလည်အောင်ပေါ့ဘာလန်ကိုရရှိတဲ့ကလေးတိုင်းကြုံတွေ့ရတဲ့ပြဿနာလေးတစ်ခုဆိုတော့လေအခုလောဆယ်ကျွန်တော်တို့အဲ့ဒါလေးကိုဟိုဟာပြန်စင်ပေးနေပါဘူး။နှစ်ခုစလုံးတော့နှစ်ခုစလုံးတော့ကျွမ်းကျင်အောင်တင်ပေးလုပ်ပေးနေတာပေါ့နော်အားလေးရတော့။ဒါတော့ကျမတို့နှစ်ယောက်ဟိုအများန်း
ပြောပြောနေကြအကြောင်းအရာလေးပဲလဲဟုတ်တယ်ပေါ့နော်တားလေးဒီကျမကတော့ဖိုက်ထရရတယ်ကတော့ဟိုသူ့ဆွတ်တောင်းပေးထားတယ်ဉာဏ်ပညာဖခင်ကတော့ဟိုကိုတက်ကိုတက်နိုင်အောင်ဆွတ်တောင်းပေးတာပဲလေပေါ့နော်တားလေးကိုဉာဏ်ပညာလေးကောင်းဖို့ကျမ်းမာဖို့အဲ့ဒါတော့ဆွတ်တောင်းတယ်အထူးသဖြင့်ဟိုဒီ wisdom mind ဆိုင်ရာမှာတော့ကျမကဖြစ်နိုင်လို့ရှိရင်တော့တကယ်အရန်ကိုအထူးချွန်တဲ့တားလေးတော့ဖြစ်စေချင်တယ်လို့ဆွတ်တောင်းထားတယ်ဒါပေမဲ့ဖြစ်လာမှာဖြစ်လာဘူးဆိုတော့သူ့မွေးလာမှာပဲတည်မှာပေါ့နော်အဲ့ခါကျတော့သူ့မွေးလာတာဘာဖြစ်လဲဆိုတော့မွေးချင်းကျမတို့တဖြည်းဖြည်းတည်လာတာဒီတားလေးဒီဟိုငငယ်လေးကတော့သူရင့်ကျက်တယ်ကလေးဆိုပေမဲ့လည်းသူငိုရမယ့်အချိန်မှာခဏလေးပဲငိုဘူးကျန်တဲ့အချိန်မှာလူကြီးတယောက်လေးလိုပဲသူနေတယ်ပြီးတော့သူ့အရန်စူးစားတာတားလေးကလေအဲ့လိုသူငကိုလေးကကျမတို့တဖြည်းဖြည်းအရွယ်ရောက်လာနေမြတ်တိလာသည်ညံအရန်ကောင်းတယ်ညံရန်ကောင်းပြီးတော့အရန်စူးစားတယ်စူးစားမှုနဲ့သူ့ရဲ့ညံပညာလေးနဲ့ပေါင်းလို့ပဲအခုလိုမျိုးဖြစ်လာတာလို့ကျမတို့ကတစ်ချက်ချင်းယုံကြည်ထားတာပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီပေါ့နော်ဖခင်များနေပေါ့နော်ဖာသာဒီမတူဆူတောင်းတဲ့ဟာလေးကျွန်တော် Facebook မှာလည်းရေးထားပါသေးတယ်ပေါ့နော်အဲ့တော့ကျွန်တော်ထစ်ထစ်ချပြောနိုင်တာသူစူးစမ်းအထောက်မှုကြောင့်ပါဘာကြောင့်လဲဆိုသူရဲ့အာတာချက်ပေါ့နော်အာတာချက်ဆိုတာသူရဲ့စိတ်ဝင်စားမှုနဲ့သူရဲ့စူးစမ်းအထောက်မှုနှစ်ခုပေါင်းနဲ့ရလက်လေးပါခင်ဗျာဘာလို့လဲဆိုတော့အလိုလိုတိလာတော့မဟုတ်ဘူးတိလာအလိုလိုတိလာတော့မဟုတ်ပါဘူးသူအရန်စူးစမ်းပါတော့ညဆိုနေ့တိုင်းဖတ်တယ်ကျွန်တော်ယုံကရောက်လာပြီဆိုလို့ရှိရင်ယုံကအဲ့ကျွန်တော်ယုံကရောက်အိတ်ချပြီးတော့အဲ့ချင်းနဲ့ဖတ်လိုက်တဲ့စာညခါကြတနာနေနေဒီသူတောက်လျှောက်ဖတ်တဲ့ဘေးမှာစာအုပ်တွေပုံနေတယ်အဲ့လိုအဲ့လောက်ထိသူဖတ်တယ်ပေါ့နော်အဲ့ဒါတွေကြောင့်သူတလူတလူအဲ့လောက်ဖတ်တဲ့ကလေးကဒီလိုတိလာတော့တိတ်တော့လဲမထူးဆန်းပေါ့နော်ဘာလို့ဆိုတော့သူကိုယ်တိုင်ကတိချင်တဲ့သူတိချင်တဲ့လေးလာတဲ့ပုံမှာပဲဒါလေးကသူစူးစမ်းမှုလေးရဲ့အရာထင်လာတယ်လို့ပဲကျွန်တော်ထင်ပါတယ်ဟုတ်အခက်ခဲတွေတော့ကျွန်တော်ဒါတော့နေရာတိုင်းမှာတော့အခက်ခဲဆိုတော့အများကြီးရှိပါတယ်ကျွန်တော်လည်းအများအရန်ခက်ခဲရပါတော့เนาะအဲ့တော့တာလီစာဖတ်တဲ့သူအများ surprise တိုက်တယ်ဗျလူကြီးတွေကိုဘာလို့ဆိုတော့သူအဲ့စာဖတ်တဲ့နေဆိုတော့ကျွန်တော်မသိခဲ့ဘူးဒါသိတဲ့အချိန်မှာသူအဲ့ဒါဖတ်တယ်နေပြီပေါ့เนาะအဲ့လိုမျိုးပါဘာလို့သူတော်တော်ကြည့်ကြည့်ပြီးတော့စာဖတ်တာအတန်ထိတ်မဖတ်ပြအောင်သူမသိတဲ့ဟာတွေတော့ပဲလာပြီးလက်ဆွဲတယ်နေတယ်ပေါ့เนาะအဲ့တော့သူသိလိုက်တဲ့အချိန်မှာကျွန်တော်သိတဲ့အချိန်မှာသူ paragraph တွေပါတယ်အကုန်လုံးဖတ်တတ်နေပြီဆိုတဲ့အချိန်မျိုးမှာဟာဘလူးပြလေပေါ့နော်မိမတမလာကြည့်လာရှိဆိုတဲ့အချိန်မှာလေကျွန်တော်အာဟောရဲအာဟောရဲချိန်မှာကျွန်တော် Google ခါခေါက်ကြည့်ပေါ့နော်အငယ်ဆုံးကလေးရဖိချင်းမှာ World Record ကိုတင်ထားလေပေါ့နော်အဲ့တော့ကျွန်တော်တို့ဘာတွေ့လဲဆို International Book of Records ဆိုတဲ့ organization တစ်ခုတင်ထားတယ်အမ်3/27လာမှာကလေးလေးတယောက်က World Record ရှိတယ်သူကြည့်လိုက်တော့သူကဟို2နှစ်3နှစ်ပြည့်ကနေ2နှစ်ကြော်ကြော်လေးပေါ့နော်2နှစ်နဲ့6လ10လအဲ့လောက်အချိန်မှာ6လ9လအဲ့လောက်တွေမှာဖတ်တယ်နေဆိုတော့ဟာအများကြီးကွာနေတယ်အဲဒါကြိုးစားရအောင်လို့ရတယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်စပြီးရှောက်ကြည့်ရှောက်ကြည့်တော့ကျွန်တော် World Book of Record ပေါ့နော်အဲ့တော့အဲ့မရှောက်ခင်မှာလေကျွန်တော်အဲ့တော့နော်အဲ့ရှောက်မဲ့ organization ကဟိုဟာရှိရလားပေါ့နော်ပါလေတကယ်တကယ် official ဖြစ်ရလားပေါ့official ဖြစ်ရလားခိုင်မာမှုရှိရလားနောက်ပြီးတော့ဟိုတကယ်တရားဝင်ဖွဲ့စည်းရဖြစ်ရလားဒါမျိုးတွေအများကြီးတွေးပြီးတော့အများကြီးဟိုလုတ်ခဲ့ပြီးတော့မှစုံစမ်းပြီးတော့မှကျွန်တော်ရှောက်တယ်ရှောက်တဲ့အချိန်မှာအဲ့ World Book of Record ရဲ့ Vice President ပေါ့နော်အဲ့ဆရာဝန်တယောက်နဲ့ကျွန်တော်ဟိုส่งแก่เลยป่ะเนาะตัวเนี่ยอ้ายๆดิสคัสลงได้ไซด์มาอะแล้วตัวอ่ะเอาสุชอบจีป่ะชอบจีสโตเรจเนี่ยมาจนแอปพลิเคชันฟอร์มนี่ไปตินได้แล้วตัวรูพรูฟที่ดาวน์เนี่ยปฐมตะจิงเปยจักกันนะป่ะเนาะตีสิยังจ่าแล้วเช็ดเลยเนี่ยตัวชั่วเราเรายังไม่ปี่ส่งได้ด้วยreject ที่เปลี่ยนจ่าละเราเนี่ยสิทธิ์นี่ညစ်တယ်ไม่อยากก็เปลี่ยนช่องมันตัวทับทับပြီးတော့ทับหลุดတယ်จนဆိုแล้วโหญาแบบมาอ้าในเฉยมาดาวช่องช่องတယ်ปี่ไอ้เฉยมาตัวอ่ะဖြစ်ချင်တော့လေကလေးလေးရအချိန်မှာ3 year tantrum ပေါ့နော်3နှစ်မှာနည်းနည်းလေးဟိုစာဖတ်ခိုင်းလို့မရစာဖတ်ခိုင်းလို့မရရွှောက်ပြီးတဲ့အချိန်လေးဖြစ်သွားတဲ့အချိန်မှာကျွန်တော်ကသူ့ကိုဘောကကရက်ခိုင်းလို့မရပြန်ဟိုမှာစာလေးစာဖတ်ပြန်ဆိုမဖတ်ဘူးပပီးနေတယ်အဲ့လိုဟာမျိုးတွေဖြစ်နေခဲ့တာပေါ့နော်အဲ့မှာအခက်ခဲရများစွာတယ်ပြီးတော့ကံကောင်းစွာနဲ့ပဲကလေးကငြိမ်သွားတယ်ငြိမ်သွားတဲ့အချိန်မှာကျွန်တော်တို့ပြန်ပြီးတော့ဖတ်ပြီးတော့ဝါလုပ်လိုက်တဲ့အချိန်မှာသူတို့ဘက်က approve ကြတယ်သို့တော့သူတို့ဒီအဲ့ organization တစ်ခုရဲ့ approval တစ်ခုရဲ့နဲ့ဒီ record ကိုလုံးလုံးမရဘူးပေါ့နော်သူဒီ UK နောက်ပြီး Europe ရဲ့အတိမတ်ပြု organization ဖြစ်တဲ့အတွက်Board of Jury ပေါ့နော်ဒီတရားသူကြီးအဖွဲ့အစည်းတစ်ခု UK မှာရှိတဲ့တရားသူကြီးအဖွဲ့အစည်းကိုသူဖြတ်ရပါတယ်အဲ့ဖြတ်ပြီးတော့သူကအဲ့တရားသူကြီးအဖွဲ့ကတရားကို channel recording နဲ့တိုက်စစ်စီပြီးတော့မှသူက confirm ပေးရပါတော့ approval ကြတော့မှကျွန်တော် confirmation letter ရခဲ့တာပါထူးထူးချာချာရေတော့ဘာမှမရှိဘူးပေါ့နော်ကျမခုနပြောလို့အငြင်းနဲ့ဂယူးဆိုင်ပေးတယ်ဟိုသူ့ဖေလည်းအလုပ်လုပ်တယ်ကျမလည်းအလုပ်လုပ်တော့ပုံမှန်အလုပ်ကိုအငြင်းနဲ့သွားတယ်အလုပ်ကိုဟိုဒီမွေးခံဒီမနဲ့အထိလည်းလုပ်ခဲ့တယ်ပေါ့နော်အဲဆိုင်မှာဟိုညွန်ကြားစရာရှိရညွန်ကြားလို့ပြောပြီးတော့မှသွားပြီးတော့မွေးဖွားရတယ်ပေါ့နော်ဆေးဦးမှာဒါပေမဲ့အဲ့လိုသူ့ဖေကတော့ status လေးတစ်ခုတင်ထားရတယ်ပေါ့နော်ဟိုဘယ်သူမှလာမကြည့်ကြပါနဲ့မေတ္တာရက်ခံထားတာပေါ့နော်ဘာလို့ဆိုအမျိုးတွေကြည့်ချင်မဲ့ဆိုတာတည်ရလीနော်ဒါပေမဲ့အဲ့ချိန်မှာစပြီးတော့ covid ညာစိုးနေတဲ့ခါကျတော့အဲ့လိုဟိုမြေတားရက်ခံရတယ်ဟိုတားလေးတဲ့ကျမကြီးအတွက်ပေါ့နော်အဲ့လိုမွေးကလေးကသူ့တခုမှဟိုအနာတရားထိခိုက်မဖြစ်စေချင်လို့ပေါ့နော်အဲ့လိုမျိုးလေးဟိုတားလေးကို
လာမကြည့်ကြပါနဲ့။အော်နောက်မှပဲယောဂါတွေဟိုဖြစ်သွားမှာပေါ့နော်။တက်တာဝါမှာလာကြည့်ကြပါဆိုပြီးတော့ဒူမုံခံပြီးတော့ချို့တွေကလည်းအမြင်ကန့်ကတ်မှာပေါ့နော်။ဒါဖြစ်သေးတယ်ဆိုဒါပေမဲ့ကျမတို့ကတော့အသေးစိတ်ကသာဂရုစရတဲ့အထူးသဖြင့်ကျမ်းမာရေးပေါ့နော်။လူကြီးတွေတောင်မှဒီမခံနိုင်တဲ့တချို့ဆိုမခံနိုင်တဲ့ဒီကိုဗစ်မှာခလေးကိုနုနုနဲ့နဲ့ခလေးလေးထိသွားမှာအရန်ဆိုးရည်နေပေါ့နော်အကြောင်းအဲ့လိုလေးတော့အကုန်လုံးဂရုစိုက်ပေးခဲ့ရတာပေါ့နော်သူရဲ့နံပါတ်1ကတော့ကျမ်းမာရေးအတွက်ပေါ့နော်အဲ့လိုဂရုစိုက်ပေးခဲ့ရတယ်လာမဲ့သူတွေကအဲ့လိုအဖွားနှစ်ယောက်တော့တေးချာချာမတ်လီတက်ပြီးတော့ပေါ့နော်လာဆောင်ပေးတဲ့ဆေးရုံမှာပေါ့နော်အဲ့အဲ့လိုမျိုးဆေးရုံမှာမွေးပြီးတော့မှပဲဒီလိုမျိုးအိမ်မှာလည်းတေးချာအဲ့ချင်းတော့ nest ကိုလည်းခေါ်လိုက်တယ်လုံးဝအပြင်မထွက်ရဘူးအိမ်မှာပဲကလေးလေးကိုအဲ့လိုပြုစုပေးဖို့ပေါ့နော်ကိုရီလင်းများရဲ့အဲ့လို nest ဆီယာမကိုပဲအဲ့လိုခေါ်ပြီးတော့ဘဲမှမထွက်ပဲနဲ့ပေါ့ဒါလေးကိုအဲ့လိုတေးချာချာတော့မွေးမြူခဲ့ရတာပေါ့နော်အဲ့တော့ခုနပြောတဲ့အဲ့ဒီမှာပေါ့နော်ဟိုထူးခြားဖြစ်စဉ်ဆိုတဲ့စကားလုံးလေးပေါ့နော်အဲ့တော့ထူးခြားဖြစ်စဉ်ရဲ့လူတော်မရှိပါဘူးတာမန်ပျော်ရွှင်ကျမ်းမာတဲ့ကလေးလေးတယောက်ပါပဲအဲ့တော့ record ကတော့သူ့ရဲ့ကြိုးစားအားထုတ်မှုရဲ့နောက်ပြီးတော့သူ့ရဲ့ဒီစူဇန်လီလာမှုရဲ့ဟိုစိတ်ပါဝင်စားမှုရဲ့ဒါတွေကြောင့်ပဲသူရခဲ့တာပေါ့နော်ဟုတ်ကဲ့အားလေးကိုလုံးဝ6လထိလုံးဝနှုတ်မမကူပဲနဲ့ကျွန်မမိခင်တို့တမျိုးတည်းပဲကျွန်မတိုက်ခဲ့တာပေါ့နော်အဲ6လပြည့်တဲ့ခါမှလည်းဖြည့်ဆွတ်စာစကြွေးတယ်ဆိုတဲ့ခါမှအရန်ရေးကြီးသွားပြီပေါ့ကျွန်မဖြည့်ဆွတ်စာမကြွေးခင်ကဖတ်တယ်ကျွန်မသားလေးကိုဘာနီးနဲ့ကြွေးရမလဲအခုဆိုလို့ရှိရင် BLW နီးရရှိရ TW နီးနှစ်နီးရှိရဘယ်နီးနဲ့ကြွေးရမလဲဆိုတော့ကျွန်မတော်တော်များများစဉ်းစားတော့ကျွန်မနှစ်မျိုးလုံးနဲ့ကြွေးချင်တယ် BLW ဆိုတာကိုယ့်ဟာကိုယ်စားခိုင်းတဲ့နီးလူကြီးကကြွေးစရာမလိုပဲနဲ့အဲ့လိုစားခိုင်းနေရတကယ်တော့အရန်ကောင်းတယ်ကလေးတွေအတွက်အရန်ဟိုသူတို့ရဲ့ဒီဘယ်လိုခေါ်မလဲစကားပြောစွမ်းရည်ပဲဖြစ်ဖြစ်အုံနောက်စွမ်းအုံနောက်လှုံ့ဆော်မှုလက်ရက်ကင်နိုင်မှုအဲ့ဒါတွေအကုန်လုံးအားလုံးအရေးပါတော့ကြောင့် BLW ကျွေးအရန်စင်ပြေဒါပေမဲ့ဘာဖြစ်လဲဆိုတော့တိတ်မဝင်ဘူးခလေးအစားမဝင်ဘူးလွှတ်ပြတာရှိရဲအဲ့အခါကျ TW ကျတော့အကုန်ကြိတ်ကျွေးရဲ့နီးပေါ့နော်အဲ TW အဲ့လိုကျွေးတဲ့ခါကျတော့အကုန်လုံးတော့ဝင်နေဒါပေမဲ့ခလေးတီသူဘယ်စားစာစားနေရလဲသူစားရမုံလာဥလားထမင်းလားအာလူးလားမသိတော့အကုန်ရောပြုံးပြီးတော့အဲ့လိုတိဖြစ်သွားပြီးသူကသူကင်စရာမလိုတဲ့ကြောင့်မလို့သူမကင်တက်ဘူးခလေးကလေကင်တဲ့စကေးမှာယော့သွားတယ်ပြီးရင်သူ့ရဲ့ငါဘာလို့စားမလဲဆိုသူအယောင်ကြည့်ပြီးမယွေးရတဲ့ကြောင့်မအုံနောက်မှာလဲဒါနည်းနည်းလေး BW ထက်ဆိုင်နည်းနည်းကြံခဲ့တာမျိုးတွေရှိတတ်တယ်အဲ့တော့ကျမကကြောင့်နှစ်ခုလုံးလဲပြည့်စည်ချင်တာပေါ့နော်အဲ့ခါကျနှစ်ခုလုံးနဲ့ကျမယောပြီးတော့စပြီးတုံးပြီးတော့ကျွေးခဲ့တယ်နောက်ပြီးတနှစ်အောက်မှာဆိုကျမအဲ့လိုစားလုံးဝမတုံးဘူးအာနောက်ပြီးတော့ဒီဟင်းခတ်မောက်တွေလဲလုံးဝမတုံးတဘာဝပေါ့နော်တန်လွင်စီနည်းနည်းလေးရဲ့အဲ့လိုသူ့ရဲ့ခန္ဓာကိုယ်မှာအာဟာရဖြစ်မဲ့အဟာရအုပ်စုတွေပေါ့နော်အဟာရအုပ်စု3စုလုံးနဲ့ပါအောင်ကျွေးတယ်နောက်ပြီးတော့ချစ်လာဆိုရင် cheese ကျွေးလို့ရပြီဆိုရင်အဲ့ဒီအချိန်မှာကျွန်မ cheese ကိုကျွေးခဲ့တယ်ပေါ့နော်ပြီးတနည်းအောက်မှာကျတော့နွားနို့တွေကမတိုက်ရသေးဘူးလေမိခင်နို့လေးနဲ့အဲ့လိုပဲတိုက်သူက formula လည်းလုံးဝတိုက်လို့မရအောင်ဒါလေးရလေမိခင်နို့နဲ့ဖြည့်ဆွက်စာလေးနဲ့ကျွေးခဲ့တယ်ဒီတနည်းအထက်လေးမှာမှသူနွားနို့စားတိုက်တယ်နောက်ပြီးတော့တနည်းမှာစားတဲ့နဲ့အသားပမာဏဘယ်လောက်သားပေါ့နော်5ချက်သားလား10သားလားအဲ့လိုမျိုးဆိုကျွန်မအမြဲတမ်းတွက်ချက်ပြီးတော့ဒါလေးကိုတိတိချာချာလေးခုချိန်ထိပေါ့နော်အဲ့လိုလေးကျွေးနေပါတယ်လို့ကျွန်တော်တော့ဗျာဟိုလေသူဘယ်လိုခေါ်မလဲစုရမှဘောရကော့တခုရတော့မှအတန်းနဲ့မှ E+ ရမှနံပါတ်1ရတော့မှကျွန်တော်အဲ့လိုမျိုးဘယ်တော့မှမတွေးထားပါဘူးအဓိကနံပါတ်1ကျမ်းမှပျော်ရွှင်ရမယ်သူ့ဘဝသူ့အရွယ်လေးမှာသူ့ဘဝလေးကပျော်ရွှင်နေရမယ်နံပါတ်2နံပါတ်1ကသူမလုပ်ချင်တာကိုကျွန်တော်အတင်းမလုပ်ပေးဘူးအရေးကြီးပါတယ်နံပါတ်3ကသူလုပ်ချင်တဲ့ဟာကိုလည်းအစွမ်းကုန်ဒီလုပ်ပေးဝိုင်းလုပ်ပေးဖို့လိုအပ်ပါတယ်နံပါတ်4ကကျတော့လူသားပိသားဖို့ပေါ့နော်လူသားပိသားရဲ့တူတူပြဖြစ်ဖို့ရည်ရည်လူသားပိသားဆိုနေရမှာသူရဲ့လူလူချင်းအပေါ်เนาะနောက်ပြီးတော့ဟိုအားနွေးတဲ့လူတွေအပေါ်နောက်ပြီးသတိဆန်လေးတွေအပေါ်ကမ္ဘာလောကကြီးအပေါ်အပန်းပင်လေးတွေအပေါ်အရာအလုံးလူသားပိသားရဲ့ကလေးတယောက်ဖြစ်နေဒါဖခင်တယောက်ရဲ့အစီအမံပေါ့ကျန်တဲ့သူဖြစ်ရှင်တဲ့လမ်းကြောင်းလေးအာဖြစ်ရှင်တဲ့ဟို specialty ပေါ့နော်သူသူရဲ့အတော်မွေးကြောင်းပညာရည်တွေကသူ့သူဆုံးဖြတ်ပါလိမ့်မယ်ခင်ဗျဟုတ်ကဲ့ကစားချက်ဆိုတော့အခုချိန်မှာဂုံယူရဲပေါ့နော်တားလေးအတွက်ကိုကိုတိုင်ကတားလေးကိုချစ်လွန်အားကြီးလို့ပေါ့နော်ဒီလေတားလေးစမွေးပြီးပြီဆိုရဲကိုရဲ့ဒီအသက်မွေးဝမ်းကြံလုပ်ငန်းကိုကျမတို့ခဏလေးနားထားလိုက်တယ်အခုချိန်မှာလည်းကျမဒီဆက်အချိန်ပြည့်မလုပ်သေးဘူးအိမ်ကနေပဲကျမအလုံးလုပ်တယ်ကျမအိမ်မှာလုံးလုံးတဲ့အချိန်မှာလည်းသားလေးကိုမျက်စိရှိမှပဲထားရတယ်ပေါ့နော်အဲ့တော့ကျမဘာလို့လဲဆိုတော့ကျောင်းလည်းမပူသေးဘူးဘာလို့ဆိုတော့သူကအချိန်တန်ရင်ကျောင်းကိုသွားရမှာတသက်လုံးသူဒီကျောင်းပညာကိုသင်ရမှဖြစ်တဲ့အတွက်ကြောင့်မလို့ဟိုအမေးဟရင်ခွေမှာပေါ့နော်ကိုရဲ့မျက်စိရှိမှပဲကျမရှိနေစေချင်သေးတယ်မူဂျိုတော်မှအချိန်ပြည့်မထားသေးဘူး right brain school လေးပဲပေါ့နော်တပတ်ကောင်မှခုမှတည့်ရက်ပဲသူ၃နှစ်ကျော်ပြီဆိုရင်တချို့ဆိုလို့ရှိရင်အမေတွေကလည်းအလုံးမလုံးမဖြစ်တော့တဲ့အမေဆိုရင်နှစ်နှစ်ခွဲလောက်ဆိုကျောင်းပို့ကြတာရှိရပေါ့နော်အဲဒါမှကျမကတော့အဲ့လိုဟို၃နှစ်ခွဲ၄နှစ်လောက်မှအဲ့လိုမျိုးကတော့
ဒီမူဂျိုလေးကိုပို့မယ် nursery လေးပို့မယ်ဆိုပြီးတော့စဉ်းစားထားတယ်ခုချိန်မှာကိုယ့်ရဲ့မျက်စိရှိမှာပဲထားပြီးတော့ဗောနော်တားလေးကိုတင်ပေးစရာရှိတာစီကန်းလေးတင်ပေးမယ်ပြီးသူ့တို့ဒီ EQ လေးကောင်းအောင်လဲကျမဟိုတင်ပေးရမယ်ဗောနော်သူအားတဲ့ချိန်လေးမှာသူ့ဖေရုံးပိတ်တယ်ဆိုကျမအမြင်တပတ်တစ်ခါသူ့ကိုအပြင်ခေါ်သွားပေးတယ်တရိတ်ဆန်ယုံတို့ staycation hotel လေးမှာရေကူးပေးတာတို့ဗောနော်အဲ့လိုမျိုးလေးအမြင်နဲ့တားလေးကိုလှုပ်ပေးတယ်သူ့ဘဝလေးပျော်ရွှင်အောင် enjoy ဖြစ်တအောင်အရာရာမှာဗောနော်အဲ့လိုသူဟိုရေဆိုလို့ရှိရင်လဲသူခုချိန်မှာဟိုရေမကြောက်တဲ့ကလေးဖြစ်အောင်ဒီဘယ်လိုခေါ်မလဲရေကူးတက်တယ်ဆိုတာကတော့မတက်မဖြစ်တတ်မဲ့အတတ်ပညာဖြစ်တဲ့အတွက်ကြောင့်ကျွန်မလေးလာကြတဲ့ရေဆိုလဲကူးပေးတာပေါ့နော်အဲ့လိုသူ့ဟိုတင်ပေးစရာရှိရကိုယ့်ဘက်လုံနိုင်တဲ့အပိုင်းလေးကိုဆိုရင်လေကြောင်းမတက်ခင်မှာကျွန်မကြောင်းတက်သွားရင်ကြောင်းပြက်လို့ရလဲမရတော့ဘူးပေါ့နော်အဲ့ခါအခုချိန်မှာလုတ်ပေးနိုင်တဲ့အချိန်လေးမှာတော့ဟိုကိုမျက်စိရှိမှာပဲဒါလေးလုတ်ပေးသေးတယ်ပြီးရင်သူအခုလိုမိမာတန်းကတော့စာပေကိုစိတ်ဝင်စားရင်တော့အရန်ဝမ်းတာလေနော်ကိုသားလေးကတော့အရန် push လုပ်စရာမလိုဘဲနဲ့ဟိုသူစာပေလေးကိုလည်းစိတ်ဝင်စားရတဲ့အတွက်ကြောင့်မလို့မိဘတယောက်အနေနဲ့ဒါလေးကိုအရန်ဟိုသားလေးတို့ကပေါ့နော်ဂုံယူတယ်ဝမ်းသာပြီးတိလည်းအရန်ဖြစ်ပါတယ်လို့ပျော်တာပေါ့နော်ပျော်တယ်ဆိုတာကတော့ဒီလိုပဲကျွန်တော်ဂုံယူတာပေါ့နော်အဲဒီလိုဖြစ်ရမယ်ဆိုပြီးတော့လေကျွန်တော်ပေါ့မှာသူ့ကိုအဲ့လို objective ချပြီးတော့ strategy ချလုပ်ခဲ့ရမျိုးတော့ဘရောမှမရှိဘူးသူ့ရဲ့ပျော်ရွှင်မှုလေးအတိုင်းအောင်သူ follow လုပ်ရင်းနဲ့သူ achievement လေးရလာတာပေါ့နော်အဲ့တော့နောက်ပိုင်းလေသူကျွန်တော်တချို့ set တင်ထားတဲ့တချို့အဲ့ record လေးတော့ရှိတာပေါ့လေဒါမဲ့လေသူကရမလားမရလားကျွန်တော်မသိသေးဘူးပေါ့နော်အဲ့ဒါလေးကိုကျွန်တော်အကောင်းဆုံးလုပ်ပေးမယ်အဲ့တော့ခန်းသားချက်အနေနဲ့ဆိုရင်ကျွန်တော်ဟိုဂုံယူတယ်ပျော်ရွှင်သူ့တော်လေးအဲ့အရာတွေအကုန်လုံးကကျွန်တော်သားလေးရဲ့ပျော်ရွှင်မှုနဲ့စာလို့ရှိရင်တော့ဘာမှမဟုတ်ပါဘူးအဲ့တော့ကျွန်တော်သူ့ပျော်ရွှင်စေချင်တယ်သူပျော်နေရတွေ့တော့လေကျွန်တော်အရန်ပျော်ပါတယ်ခင်ဗျာဒါတော့ဒီခက်မှာကြတော့လေအခုကခက်ကအရန်တိုးလက်တာလေနော်အမြင်တွေကလည်းအရန်ကျင်လာတဲ့အခါကျတော့ကျမတို့ငယ်ငယ်တုန်းကတော့လုံးဝမတူတော့ parenting style တွေကလေအရန်ကိုတိုးတက်ပြောင်းလဲပြီးတော့လေခလေးအတွက်ကလေဟိုကောင်းတဲ့လမ်းတွေအများကြီးဖွင့်လာတာပေါ့နော်အဲခါကျမိပါရယ်ဆိုရင်ကားကြံကိုလည်းငယ်တုန်းကလို့စူရဲဆဲတဲ့ရိုက်ခံပြီးကြီးလာရတဲ့အဲ့လိုမျိုးတွေရှိတယ်ဒါပေမဲ့အခုကကြတော့လေရိုက်လို့မရအောင်တို့စူရင်တော်မှလေနားလဲအောင်ပြောရတဲ့ခက်ဖြစ်နေတဲ့အခါကျတော့ကျမတို့ကလေတချို့ကြောင့်နင်းကလေးပဲအနစ်မေးကွာပါနေမေးနေရလဲဆိုရင်ဒီကလေးလေးကလည်းအခုလိုဖြစ်လာကြတာအကြောင်းမရှိဘူးပေါ့နော်သူ့ဖေကလည်းမေးသမျှကိုဆိတ်ဆိတ်ရှင်းနဲ့ဖြေပေးတယ်ကလေးဆိုပေမဲ့လည်းသူ့ရဲ့အုံနောက်ဒီအခုချိန်မှာအရန်အဖွင့်ဖြိုးနေတဲ့အချိန်တနစ်ကနေ၃နှစ်ဆိုတဲ့ကလေးအုံနောက်ကအဖွင့်ဖြိုးဆုံးအချိန်သူ့ရောလည်းအရန်တိချင်းနေမဲ့စူးစမ်းချင်းနေမဲ့အဲ့ချိန်မှာမိဘကဒီဆိတ်ရှိပေးရတယ်သူ့တို့ကိုတို့မိရအကုန်မဖြေနိုင်တိတိုင်အောင်ကျမတို့ဒီ Google တော့ခောက်ရတာပေါ့နော်။အော်ကိုမသိရဟာလေးဆိုအဲ့လိုမျိုးလေးဖြေပေးရတယ်။နောက်တစ်ခုကမိဘရှေ့မှာဟိုတာသမီရှေ့မှာဆိုလို့ရှိရင်ကျမတို့ကဟိုဆဲဆိုတာတွေပါတယ်ဆိုလုံးဝအဲ့ဒါတွေဆိုမလုပ်ဘူး။မလုပ်တော့တဘောဟိုဟာဂယူးဆိုင်ရတာပေါ့နော်။ပြီးလို့ရှိရင်ကျမတို့ကြည့်နေတဲ့ခါဖုန်းကြည့်နေရဆာဖုန်းထဲမှာဆိုလို့ဒီလိုလို့ခေါ်မလဲ။စကလုံးရိုင်းဆိုင်တာတွေတွေ့လို့ရှိရင်ကျမမပြဘူး။လုံးဝသူ့ကိုအဲ့လိုမကြားခိုင်းဘူးပေါ့နော်။အဲ့လိုမျိုးခလေးတယောက်တီးတဲ့နဲ့ဟိုဖြူစင်မှုလေးရိုးသားမှုလေးပဲကျွန်တော်ထည့်ပေးချင်တာပေါ့နော်ခလေးအကြောင်းမို့အရှိရနေပြီးတော့လဲကျမတို့ဘယ်လိုခေါ်မလဲအရင်ဂယုဆိုင်ရတဲ့စကားအပြောအဆိုအနေအထိုင်ရအစားပေါ့နော်ပြီးရင်သူ့ကိုခလေးတယောက်လို့ပြောရင်ခလေးကနားလဲတကယ်လူကြီးတွေကမသိဘူးထင်နေတာမသိဘူးမဟုတ်ဘူးခလေးတွေကလေသူတို့ attention ဂယုဆိုင်တာအရင်လိုချင်တယ်ခလေးတွေကလေအဲ့လိုနင်းသွားဆိုတဲ့ခါမှာသူတို့စိတ်ထဲမှာလေစိတ်ထန်ရရသွားတတ်တယ်ပေါ့နော်ခုစကားတခွန်းကြောင့်အမှုရာတစ်ခုအပြင်အဲ့ကြောင့်သူတို့ရိုက်ဖို့မပြောနဲ့အဲ့လိုစူဆဲတာတော့မှလေကျမတို့ဘက်ကနေပြီးတော့မလုံးသိမ့်ဘူးပေါ့နော်မိဘတွေကအရင်စိတ်မရှိလိုက်အောင်ခဏလေးကျမတို့ဆိုအဲ့လိုကွာကိုတယောက်နဲ့အခန်းထဲသွားနေတာဖြစ်ဖြစ်လေကွာကိုတယောက်ထဲသွားငိုလိုက်တာဖြစ်ဖြစ်လှုပ်လိုက်တယ်ဒါပေမဲ့ကလေးရှိရောအဲ့လိုစူဆဲတဲ့ဟာမျိုးတော့မပြောဖြစ်ဘူးပေါ့နော်အရန်စိတ်ဆိုးလာရင်တော့အလုပ်တွေရှုံလာရင်တော့အော်မိရတော့ရှိတာပေါ့နော်ဒါရဲ့အဲ့လိုမလုပ်ရဘူးဒါပေမဲ့အဲ့လိုမျိုးကြီးဟို bad language တွေမသုံးဖြစ်ဘူးပေါ့နော်ဒါလေးအတွက်အဲ့လိုအတက်နိုင်ဆုံးစိတ်ကို short ချပြီးတော့ကလေးကိုဟိုဘယ်လိုခေါ်မလဲလူကြီးတယောက်ပြောသလိုရှင်းပြရင်တော့တကယ်နားလေတဲ့ကလေးတွေပါတော့ဒါကြောင့်မိဘတွေအနေနဲ့တော့စိတ်ရှိရှိလေးနဲ့ကလေးမွေးထားပြီဆိုကြတဲ့ကတော့ကိုခေါ်လာလို့လောကကြီးကိုရောက်လာတာပေါ့နော်ကိုဆိုရင်လည်းခံရမှာပဲကိုရရင်လည်းခံရမှာပဲအဲကြောင့်မို့ကိုကောင်းကောင်းပြောရင်လည်းသူတို့ဒီလူကြီးတယောက်လိုအသိစိတ်ဝင်သွားပြီးအဲ့ကလေးဒီတာမန်ကလေးတဲ့ကိုပို့ပြီးရင့်ကျက်တဲ့ကလေးဖြစ်လာမှာဖြစ်တယ်ပေါ့နော်အဲကြောင့်မိဘတွေနဲ့လည်းစိတ်ရှိပေးပါလို့ကလေးလေးနောက်တစ်ခုကတော့ဟိုပေါ့နော်ဒီ parenting အနေနဲ့ဘယ်လိုမျိုးအကြံဉာဏ်ပေးခြင်းလဲဆိုတော့လေကျွန်တော်အခုတွေ့နေရတာပေါ့နော်ခုနကျွန်တော်အမျိုးသမီးပြောရသလိုပဲပေါ့နော်ဒီ parenting ကတော့အများကြီးဟို knowledge တွေအများကြီးခြေပြတ်လာတယ်ပေါ့နော်ကျွန်တော်တစ်ခုလောက်ဖြည့်ဆွတ်ရှင်တာကတော့ဟိုပညာရှင်နဲ့တိုင်မြင်တဲ့အချိန်ပေါ့နော်โอเคကိုကတစ်ခုသိချင်တယ်ကိုကလေးနေမကောင်းဘူးဒါမှမဟုတ်ဟိုအာဟာရမှာတစ်ခုခုဖြစ်နေလို့ယုံကြည်လာပြီးဒါမှမဟုတ် behavior တစ်ခုခုမှာချိုးယွင်းနေလို့ယုံကြည်လာပြီးလူအနေနဲ့လို့ယုံကြည်လာပြီးဆိုတဲ့အချိန်မျိုးကြားလို့ရှိရင်ကောင်းပါတယ်ဒီလို social media တွေမှာလည်းအဲ့လိုမေးကြတာအကြံဉာဏ်ကောက်ယူကြတာကောင်းပါတယ်သို့တော်လည်းကျွန်တော်ထပ်စင်ပေါ့နော်ပို့ပြီးတော့တိုက်တွန်းချင်တာကတော့ပညာရှင်တွေရှိပါတယ်ပေါ့နော်ဥပမာနေမကောင်းလို့ဆိုရင်ကလေးဆရာဝန်ရှိပါတယ်ကလေးဆရာဝန်နဲ့တိုင်ပင်ပါနောက်တစ်ခုကအကယ်၍များကိုမိဘနေမကောင်းဘူးဆိုလို့ရှိရင်
OG နဲ့တိုင်နေမှာအကယ်၍ကလေးအာဟာရဆိုလို့ရှိရင်အာဟာရပေးတာပြည်နေ nutritionist တွေကျွန်တော်မှာအများကြီးရှိလာပါပြီပေါ့နော်nutritionist နဲ့တိုင်နေမှာအကယ်ကလေး psychology ပေါ့နော် psychiatric တွေရှိလာပြီတိုင်နေမှာဒါမှမဟုတ်ကလေး behavior တခုခုလိုအပ်လာပြီဆိုလို့ရှိရင်လည်းကျွန်တော်ကလေးကျောင်းနေမှာပေါ့เนาะတကယ်ကလေးတို့တကယ် train ပေးနေတဲ့ဟိုဆရာမတွေဆရာတွေရှိပါတယ်။သွားပြတော့တိုင်မှာဒီတော့တော့ကိုက networking တော့လုပ်ရတာရှိရယ်။တချို့ဟို live စုံစမ်းရတာရှိရယ်။တို့ရဖို့တော့ consultation တွေပါတယ်ရှိရယ်ပေါ့เนาะ။ဒီဟာတွေကတော့ကိုကတော့ဟို outside ထုတ်အောင်မှာပေါ့လေ။သို့တော်လည်းဟိုပညာရှင်နဲ့တိုင်ပင်တဲ့အရာတစ်ခုကတော့ဟိုဘယ်တော့မှမမှားတဲ့အရာတစ်ခုလို့ကျွန်တော်ပြောချင်ပါတယ်။ဟုတ်ကဲ့အခုထိတော့ကျွန်တော်မှာအစီအစဉ်မရှိပါဘူး။ဘာလို့လဲဆိုတော့ကျွန်တော်လည်းတိုင်မင်တွေအဲ့လိုပေါ့နော်။အခုကျွန်တော်ကအဲ့လိုလုပ်လိုက်တယ်။ပျော်ပြီးတော့တင်လိုက်တယ်။ဝုန်းဆိုပြီးတော့အဲ့လိုဖြစ်သွားပါတော့။သို့တော်လည်းကလေးတယောက်ကကျွန်တော်ခုနပြောခဲ့သလိုသူ့အရွယ်မှာသူ့အရွယ်နဲ့ထိုက်တဲ့ပျော်ရွှင်မှုပေါ့နော်။အဲ့ဟာကြီးလုပ်ပြီးရဲ့အချိန်မှာသူတအားဟောဖြစ်သွားတဲ့အချိန်မှာသူ့ကလေးဘဝရဲ့ပျော်ရွှင်မှုလေးတွေမရှိတော့မှလည်းကျွန်တော်စိုးရိမ်တယ်။ဥပမာပေါ့နော်နေရာတနေရာကိုသွားတယ်အာအိုးဆိုဓာတ်ပုံတွေဝိုင်းရိုက်တယ်ကလေးရစိတ်တွေညစ်တယ်ဒါတာနိုဘယ်ကိုပြောတာမဟုတ်ဘူးနော်။တခြားကလေးလေးတွေမှာလေကျွန်တော်တို့တွေ့နေရပါတော့သူတို့ခင်ဗျာဟိုအဲ့တော့ကျွန်တော်တို့လူတိုင်းကတော့တချို့အချိန်မှာကိုသားသမီးကိုထင်ပေါ်ကြော်စောခြင်းမှာပေါ့လေသို့တော်လည်းဒါမဲ့အဲ့ဒါနဲ့ကိုသားသမီးပျော်ရွှင်မှုနဲ့ဆိုရင်တော့ကျွန်တော်တို့တခုပြန်တော့စဉ်းစားဖို့တော့တော်တော်စေတော့မင်းရင်တော့ကျွန်တော်မှာတော့အဲ့အစီအစဉ်မရှိသေးပါဘူး။ဟိုဘက်မှာဟိုနီးစက်တဲ့နိုင်ငံမှာနေတော့ join ဖြစ်မှာပေါ့နော်အဲ့ဒါတော့သူနဲ့လက်လက်မိမှာအခုကနည်းနည်းလေးဝင်းနေရလို့လည်းခံစားသေးရတာပေါ့နော်ပြီးအဲ့ဒါနည်းနည်းလေးတော့ဟိုခက်ခဲနေသေးရပေါ့နော်ဒီချိန်မှာဒါအခုမှသူရဲ့ပထမခြေလှမ်းလေးရှိဖြစ်သေးရဆိုတော့လေဖြစ်နိုင်တော့ပို့တော့ပို့ချင်ဒါပေမဲ့လည်းဒါမဲ့ပေါ့နော်တခုရှိရောအသက်ရွယ်ပိုင်းချောသူ့ကိုသူ emotionally သူ့ကိုသူထိန်းချုပ်သွားနိုင်တဲ့အချိန်ပေါ့နော်ဒီမှာပေါ့မူလာတန်းရွယ်ရောက်သွားတဲ့အချိန်အဲ့လိုဟာမျိုးလေးတွေသူ့တိလာတဲ့အချိန်ကြရင်တော့လေ maybe ဖြစ်ကောင်းဖြစ်နိုင်ပါတယ်ကျွန်တော်တို့သူသွားကြည့်ဆိုကျွန်တော်လွတ်မှာဒါသူ့တဘောသူဘာမှမသိသေးရဲ့အရွယ်သူမဆုံးဖြတ်တတ်သေးရဲ့အရွယ်မှာဆိုတော့ကျွန်တော်တို့နှစ်ခေါက်သုံးခေါက်လောက်တော့ပြန်စဉ်းစားဖို့တော့လိုတယ်ပေါ့နော်ကျွန်တော်တို့ပို့တင်လားမပို့တင်လားဆိုတာလေဟုတ်သူ့တဘောပါ